ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းတဲ့ပစ္စည်းလေးကတော့ကျွန်တော်တို့ Makita ထုတ်တဲ့ Makita M8701 ကျွန်တော်တို့26 mm ရှိတယ်3ချက်ပေါက်ပါဒါဆိုရင်ကျွန်တော်နဲ့အတူတစ်ချက်တွက်ကြည့်လိုက်မယ်နော်ဟုတ်မိုက်တယ်ဗျတူထဲမှာတော့ကျွန်တော်တို့Makita ကပေးထားတယ် 6.5 mmကျွန်တော်အုပ်ဖောက်တဲ့ဆူလွားတစ်ချောင်းတော့လက်ဆောင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အနက်တွေပါတိုင်းနဲ့ချောင်းပါတယ်ပေါ့နော်ဒီကောင်ကကြတော့ဒီ3ချက်ဖောက်မှာနောက်တစ်ခုကကြတော့ဆူလွားကကြတော့ကျွန်တော်တို့ဖြိုတဲ့ဆူလွားပေါ့ဖြိုတဲ့ဆူလွားကအရှည်က250 mm ရှည်တဲ့ဒီဆူလွားပါတယ်ဗျမာကီတာအစ်စ်ပဲနော်ကျန်တာကတော့ဒီ manual စာအုပ်ပဲဘူးကောင်ပဲပါမှာပေါ့နော်မာကီတာကတော့ဘယ်လိုခေါ်မလဲထွေထူးညှိုးစရာမလိုတဲ့ brand ထဲမှာပါတယ်ဗျဒီကောင်ဆိုလို့ရှိရင်ကျွန်တော်တို့ model number ကတော့ M8701 ပေါ့သူကကျွန်တော်တို့အုတ်တွေပါတွေဖြိုမဲ့ဟိပါကြီးဆိုလို့ရှိရင်တော့သူကတော်မိုက်တယ်ဗျ RPM အနေနဲ့ဆိုလို့ရှိရင်လည်း4500 RPM ပါမိနဲ့ဒီကောင်ကကြတော့ဒီ Makita ရဲ့ဒီ Makita Cooperation ကျွန်တော်တို့ဂျပန်ရဲ့ under control နဲ့တွားတာပေါ့နော်ဒီကောင်ကတော့ကျွန်တော်တို့ Makita MD M8701 ကဆိုဒီ model လေးကတော့ကျွန်တော်တို့ယူရီးယားနိုင်ငံအတွက်ယူရီးယားစံချိန်စံညွှန်းနဲ့ထုတ်ထားတာဖြစ်တယ်ပေါ့နော်သူ့မှာဆိုလို့ရှိရင်ကျွန်တော်တို့ ampere အနေနဲ့ဆို 3.8 ampere ဘုတ်အနေနဲ့ဆိုရင်တော့ကျွန်တော်220ဗုတ်50 Hz ရှိရင်သုံးလို့ရတယ်ဗျဒီဇိုင်းကထူးခြားတယ်ဗျသူကအပေါ်မှာလေဝင်လေထွက်ဘေးလေးမှာလေဝင်လေထွက်ပါမယ်ဘဲလဲညာလဲကိုကျွန်တော်တို့ဒီလိုပုံစံမျိုးနဲ့သူကလုပ်ပေးထားတယ်ဗျနောက်တစ်ချက်ကဘာလဲဆိုရင်ဒီမှာဆို rubber အစွပ်ဒီမှာ rubber အစွပ်ဒီလက်ကန်ရဲ့အောက်နားလေးမှာဆိုရင် rubber အစွပ်သူကယူရီးယားရဲ့ပုံစံ standard တိုင်းပဲတူးပင်ကိုဒီလိုခေါင်းမျိုးလေးနဲ့လုပ်ထားတယ်ဒီကျိုးကလည်းကျွန်တော်တို့3ချက်ပေါက်ဖြစ်တဲ့အတွက် outdoor ပဲတုံးလုံး indoor ပဲတုံးလုံးကျွန်တော် socket နဲ့ way တွေပဲဖြစ်သူ original cable ကျိုးကတော်ရှိတယ်ဗျတော်ကိုရှိတာပါเนาะနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာဆိုရင်လက်ကင်ဒိုင်းလေးဆိုလဲမိုက်တယ်ဗျနောက်တစ်ခါတူထဲမှာသုံးထားတဲ့ကျွန်တော်တို့ဒီဘယ်လိုခေါ်မလဲ armature ဆိုလို့ရှိရင်လည်းတကယ် quality ဖြစ်တယ်coin ဆို 100% copper ကိုတုံးထားတယ်ဒီခလုတ်တွေဆိုလို့ရှိရင်လည်းတတ်တာနှိပ်ရတဲ့ပုံစံမျိုးဗျဒါဆိုလို့ရှိရင်ပြောနေတာထက်ဒီကောင်လေးကိုကျွန်တော်တစ်ချက်သူ့ရဲ့အတန်သူ့ရဲ့ power သူ့ရဲ့အားဆိုတာဖြိုတဲ့အားဖောက်တဲ့အားကိုကျွန်တော်နဲ့အတူတစ်ချက်တော့ဆင်ကြည့်မယ်နော်ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Makita ထုတ်တဲ့ M8701 3ချက်ဖောက်ဟမ်မာတွေလေးကိုဝယ်ခြင်းနဲ့ဆိုလို့ရှိရင်တော့တယ်ကွန်မြန်မာရဲ့လိပ်စာဖြစ်တဲ့အမှတ်24စီမတ်ကြီးကြီးလန်ကျွန်းတော်လန်းနဲ့ပြည်လန်ကြားစမ်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့3998834448လေးကိုပိတ်ရမရှိဆက်သွယ်ဝယ်ယူနိုင်လို့ Viber ဖုန်းနံပါတ်များဖြစ်တဲ့3994993331 3994993395နဲ့3994999936တို့ကိုလည်းဆက်သွယ်ဝယ်ယူနိုင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်